ก็ทานได้เนาะยังกินได้ดีเนี่ยจะตุยคอได้อ่ะมาบ้านเนี่ยอะหลอกไปบ่อืมแต่แม้มองแล้วใหญ่มาจ้ะတော့มะให้เนี่ยตัวไล่ลาพี่တော့อาบีเนี่ยตัวซ้าจ้ะเอ้อดิซ้าไล่อ่ะแล้วแม้ตุยน่ะไปมาตัวฉะเหรอมะให้นี่มาซ้ามาเลยซ้ามาเลยเจ้าเฉยน้องมาไปดูซ้าแต่แม้มะให้เลยไอ้มาတော့ไม่หนียังปัวอะยังพอแล้วมานะด่าแล้วมานะยังโหซูโมโหลดิเนาะเดียวจะซูโมไม่คันน่ะมะให้เลยไอ้เนาะตุยไล่ไปไม่หนีไหน Congratulations lah, bayu mari show kau dah tahu dia yang bimana dia. Kembali ye, saya nak kembali ye, bro. Cakap dia apa, no? Bukan kembali ni suruh saya dulu show ye, dulu ye. Jadi gue ni mah dah cakap gue dulu show ye, so dia nak kau mah tu ye pertama so show ye mah cakap dia apa ye, dia bimana dia. Okay, hari ni dia jauh dulu bawa. Kamu jadi hari ni dia jeng we, mabur no MBM jeng we, tau cakap mah. Kau sung layar di pandi bi deh tu yang buat sung lihat kaya ni no. Hari ni ada yang jomi bawa. Bila dah dia lor, ayam sung na bawa. Kamfili ni lor, kamfili buat sung ni deh. Ayam la deh, yang kaya, gua aku mah sung na solo. Dah tu yang pertama sung fashion show kita tu, cakap kaya ni jauh deh, ini kau mah. ดิฉันก็แข่งซ้ายจักรก็ชูเวชชาติอันนี้เรียนเดียวเลยเพราะว่าสเตจก็กูยังสเตจอยู่ที่นี่แล้วนะแล้วกูยังนี่อ่ะสิบอันนี้อันนี้ด้วยวิชาการสุดว่าชูเวชชาติอันนี้เดียวเลยแล้วก็แคปเลยบุษงสุดว่าเลยดิวตุยตุยยามาบ่เนาะดิรู้สุดเลยดีสุดว่าเนี่ยอันนี้ตัวอจีอันนี้ลูกชนะฮะเด็กมาฮันเลสุดว่าเนี่ยอันนี้ตัวลูกพี่อันนี้มือซ้ายตุยครีเอชมาเลยฮะเด็กว่าป่าวอาบีเนี่ยอะไร ยันไรยันไรเดี๋ยวเรียนยันไรยันไรเจนเนตอะไรยันก็อยู่เลยเอาแต่ไอ้นี่เลยยันไรตะเกียร์ไรวุฒาลีสุตะเกียร์ตีจ่าบลูลีเลมตีวิ่งอะไรยันกูกูยันไรไม่เดี๋ยวลูกแข่งใจอะไรเลยบ่ฮะดีสุดดูสิยามาบ่เอ้ยแต่ดีมิชชันนี่ก็มีมาซาบิโอสุดเลยส่งมาบ่เนาะเอ้ยแล้วพี่เราดีสุปราบ่เนาะสุปราบมาสุดเลยเชฟชอบไปอีกหนึ่งการสุด ว่าสไตลิสต์ยังจ้ะก็ยังใจจ้ะตัวเบาด้วยเนาะอันนี้มีเลยเช็คไลน์เลยเลยตัวเบาไม่ทุเลาเลยใช่ไหมก็เนาะอ๋อวิวอะไรขนาดขนาดอะไรจีอะไรบุ๊คส่งปงเซลยังใจรู้สึกแบบดีเนี่ยอีกวุ้นส่วนดีเนี่ยนิมุลยังไลน์เนี่ยเออเดี๋ยวเราจะทำกันไปเนี่ยตัวไลน์อะไรสิวะดีเอ้าตัวไลน์เดี๋ยวเรื่องอะไรเอ็งรู้วุ้นส่วนเยอะถ้าชอบไปมาสุดแล้วเนี่ยเวิร์กขึ้นนิมาบ่อ๋ออ่ะฮัลโหลปัตมาดีเจ้งเว้ยมา
ခန္ဓာကိုယ်နဲ့ကျွန်တော်တချက်သေးဖြစ်ပြီးတော့အဲ့လို voucher တွေအရန်လေးတယ်ဟန်လေးအင်ကြီးတော်တော်လေးတယ်ခမ်းရဲ့အင်ကြီးတော်တော်ကိုလေးတဲ့ထဲမှာပါတယ်စိတ်နေအများကြီးပဲထိုးထားတယ်အဲ့ဒီအတွက်ခန္ဓာကိုယ်မှာအဲ့လိုတသားတဲ့လေကိုတို့လည်းမြင်မှာပါအဲ့လိုကဲ့ရဲ့ပြီးဘာမှမရှိပဲတဲ့ခန္ဓာကိုယ်ရဲ့ကောက်ကြောင်အဲ့လိုလွှဲလျောင်းပြီးတော့သွားအဲ့လိုရေလိုင်းလေးတစ်ခုလိုပဲဆိုတော့ဝေးရတာအရန်ကောင်းပြီးတော့လည်းအရန်လည်းကျဉ်တတ်တယ်အရန်လည်းအမှတ်တရတယ်အများကြီးရှိပါတယ်ဟန်လေးဘွားမှာတကယ်အမှတ်တရအများကြီးပါပဲဒီအင်ကြီးတစ်စုံအတွက်ပေါ့နော်ဟုတ်ကအပုံရင်ကလေးလည်းဒီတိုင်းမှာပဲเนาะအခုလည်းဒီတိုင်းမှာပဲဟိုစားတော့စားနေရအရင်ကိတ်တော့စားတယ်စားတော့ရစားမဟန်လေးနဲ့အရင်ခင်တာဆိုသူတို့မော်လမြိုင်ကွဲပါလေဟုတ်တယ်ခုခြံနေတော့အရင်ခင်တယ်ဒီနေ့ကျတော့တွေ့ရင်ခေါ်ရအမအပန်းညာအလောက်ပဲပေါ့ဒါပေမဲ့မော်လမြိုင်မှာကျတော့မဟန်နဲ့တို့ကလိုက်လာပြီးတော့အားပြီးနေတို့ကစားကြအဲ့တော့ဒီမစားလိုက်ရအောင်ဒါပေမဲ့တွေ့နောက်ပိုင်းမှာအတိုးချပြောမိုင်းလေးပါစားမှာလေဒါစားမှာလေဆိုတော့အချိန်လုံးမှာပဲလို့စားဒါပေမဲ့မိုင်းလေးအိမ်မှာတော့မနေဘူးရမ်းပွားအရန်ဟောလို့ရမယ်နော်ဒါလို့ရမယ်နော်အရန်ဟိုစိုးမိုးလို့လေပြောပြောနောက်တစ်ယောက်ထပ်စိုးမိုးမခံနိုင်ဘူးကဲနော်မိုင်းလေးအိမ်တော့သူလိုက်ပြီးမနေနိုင်ဘူးတဲ့ခုနကလည်းထမင်းစားတာလေနှစ်ယောက်ကြည့်လို့စားထဲ့တာတူတူပဲဒါပေမဲ့လေအရန်ကုန်သွားအမဘလို့စားလိုက်လဲမျိုးချလားဆိုတော့ကိုယ့်ကိုမသိလိုက်စားလိုက်ဒါပေမဲ့လိုက်ပွဲသွားယူချင်တာအဲ့ဒါဒီကမိုင်းတော့ပါတော့မယူနဲ့တော့ပိန်မှဘာမှဆိုလို့မဟုတ်ပါလားလားတပိမလာရှန်ကောမာတာအဲ့ဒါစားတော့စားဖို့အပေါ်ရှိလို့စားပေးရလေအဲ့လိုစားတဲ့ချိန်ကျရင်ဟိုညစ်ကြံရောကြိုက်တာရမ်းစားပတ်စပတ်စီပြောပေါ့နော်ဟိုအဓိကနေရာတိုင်းပေါ့နေရာတိုင်းစပိတ်တာတကယ်နေရာတိုင်းဟိုဘာလဲရေတောက်တာရေတောက်တာအမျိုးအင်ဂျီဝတာမကက်လိန်းနာဖနက်စီတာဒီဖြစ်ရတယ်နော်ဖနက်ကနေကြတလဲလိုက်ခဏတောက်ယူလိုက်အဲ့ဒီခဏတလဲတော့မြဲတယ်တော့အကုန်လုံးလိုက်အကုန်အတိကအကုန်လိုက်ပြောတာပေါ့နော်ဒီတယောက်တည်းမဟုတ်ဒီမှာရှိရမော်ရယ်တွေအကုန်လုံးဒီ Confident Round မှာပါတာအားလုံးပေါင်း16ယောက်16ယောက်ညီမလေးဝပီးပြီလားဝပီးစွဲကြိုဝပီးနာဓမ္မရိုက်ပြီလားမရိုက်သေးရဲ့နော်ခမရရရရဖနက်စီလို့အဲ့လိုလေကိုကတကယ်ဒီဇိုင်နာနေရာဝင်ပြီးတော့ခမနဲ့ကြတကယ်မိသားစုလိုလဲချစ်လို့ပါအဲ့လောက်ကြီးကိုစိတ်ထဲမှာထည့်ပြီးလိုက်လုပေးတာပေါ့အမှန်ဆိုကိုက
တိုင်းနေနေလို့ရတယ်လေနော်ဘာမှကွန်မတီတလို့ဟန်ဆောင်လိုက်လို့ရတယ်ဒါပေမဲ့မျက်လုံးထဲမြင်နေတဲ့မြောက်လိုက်ပြောတဲ့အကျင့်ရှိရောအဲ့ဒါ तू ကမလိုက်မနေနိုင်ဘူးမပြေတော့မျိုးစားလာဒီနေ့ไม่ได้เลยอ่ะหมอซ้าๆนี่จริงๆยောက်တော့ဟန်လေးอ่ะထက်ကြေးလေးอ่ะเนาะအဲ့ဒါ तू မစားနိုင်ဟန်လေးอ่ะစားနိုင်တယ်အမတ်3ခါပါအလေးမစားသေးဘူးဘာမှမနာဘူးထမင်းစားပြီးရတယ်အခန်းထဲရောက်တော့ထွက်စားတာနေ့ဒေနာနေနဲ့စားတာမှနေ့တယ်စားဒေနာအဲ့လိုစားတာအလေးအဲ့ဒါမှမဟုတ်တဲ့လေးမပါလေဘာနဲ့လဲကောက်ချလေးစုပွားရဟုတ်တယ်မဟုတ်တဲ့လေးချက်စားလို့အေးအာမဟုတ်ဘူးဟုတ်တယ်အခုစားတယ်တကယ်ဝင်လေရှော့တယ်เนาะဆော့လဲဆော့တယ်ဂျင်အတွက်ဂျင်မဒီပွဲအတွက်ဝေးလျှော့လာပြီးတော့ပွဲမှာပြန်စားသွားတယ်ပွဲပြောရတယ်ခဏဆိုတာဒီခန်းလေးနဲ့ခေတ္တပိုင်းသွားပါညာဆိုတော့အမေတယောက်ပါလာဆိုအဲ့တကယ်တော့တကယ်ခီးစစ်စစ်သွားခဲ့တယ်ဆိုလို့ရှိရင်တော့အဲ့လိုဖြစ်မှာနော်အဲ့ဒီခုနလည်းမော်လမြိုင်သွားချင်တယ်ပြောနေတာမျိုးလုံး DIT သွားရမှာလေဒါပေမဲ့ရေမိုးရွာတော့ရေပါဆိုတော့အဲလမ်းကြောင်းကြတော့တော့မကောင်းဆိုတော့ခီးကတော့အတူတူအဲ့လို site တော့မှအဲ့လိုတော့မထွက်ဘူးလေနော်မော်လမြိုင်တက်ခောက်တယ်မော်လမြိုင်တက်ခောက်တယ်မော်လမြိုင်တက်ခောက်တော့မှဒီရဟိုမှာရှိနေရဒါပေမဲ့လည်းအဲ့လိုပွဲတွေလောက်တိုင်း LGBT ပွဲလောက်တိုင်းတော့ take ဆုံးတာပါအဆုံးပါတယ်ပွဲတွေမှာတော့မြဲဆုံးတယ်အဲ့လောက်ပါအဲ့ဒီလိုနေရာကိုအားပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်ဒီလိုနေရာလေးဆက်ပြီးတော့ကြိုးစားမှဖြစ်တဲ့အတွက်ကြောင့်ဆက်ပြီးချစ်ပေးကြပါအားပေးကြပါဟုတ်ကဲ့ပါရှင်ဘိုင်ဘိုင်